ကဲဒါကတော့ကျွန်တော်တို့ကြော်စာဝင်းပွဲဖြစ်ပါတယ်ကြော်စာဝင်းနဲ့ဒါ1 championship ရဲ့မွေထိုင်းဖိုက်တာဘုန်းစီရီပေါ့နော်တို့ရဲ့ဒါပွဲဖြစ်ပါတယ်ကြော်စာဝင်းတက်လာပြီကြိုးဝိုင်းတယ်ပေါ့နော်ကျွန်တော်လုံးဝကြော်စာဝင်းပဲကျွန်တော်ဒါမြန်မာလည်းဖြစ်တယ်ပေါ့နော်ကြော်စာဝင်းလုံးဝနိုင်ရလိမ့်မယ်လို့ယုံကြည်တယ်ကျော်ဆောင်ဝင်းအနေနဲ့ဒီပွဲနိုင်လို့ရှိရင်ဝမ်ချမ်ပီယံရှစ်ကိုသွားဖို့လဲခွန်အားတွေရလာလိမ့်မယ်လို့ထင်တယ်ဖုံးစီရီလာပြီပေါ့နော်ဖုံးစီရီမွေထိုင်းဖိုက်တာဝမ်ချမ်ပီယံရှစ်မှာထိုးသက်ခဲ့ရပါတော့ဝမ်ချမ်ပီယံရှစ်မှာထိုးသက်ခဲ့ရတဲ့ဒါ1 Friday Fight တိုင်ပွဲတွေမှာဆိုလို့ရှိရင်သူနောက်ဆုံး2ပွဲမှာတော့2ပွဲစရိုက်ရှုံးထားတယ်။2ပွဲစရိုက်ကဒါ Russia Fighter နဲ့ Iran Fighter တို့ကိုသူကရှုံးထားတယ်ဗျ။အောက်တိုဘာလရဲ့မေလရဲ့မှာလားမသိဘူး။ဟုတ်တယ်။အဲ့မှာသူရှုံးထားတယ်ပေါ့နော်။ဒါကတော့သူရဲ့တတိယမြောက်ရှုံးဝယ်ဖြစ်လာနိုင်မလား။အဲကျွန်တော်ကြည့်ရမှာပေါ့နော်။ကျော်တော်ဝင်းကိုကြက်ကုတ်ကုတ်ပေးတာသူ့အဖေပါတယ်ဗျသိလားကျော်တော်ဝင်းရဲ့အဖေပါတယ်ဒါအဖေတွေကဘေးရန်ပြီးရောနော်ကြီးကြက်ပေးတာပေါ့ကိုသားသမီးခွန်အားလည်းဖြစ်တာပေါ့နော်ကျွန်တော်ဒီဂျိုးဝိုင်းထဲမှာထိုးနေတဲ့ဒါကျော်တော်ဝင်းတို့လည်းခွန်အားဖြစ်တယ်သူ့အဖေကဘေးမှာတော့ရှိနေရဆိုတော့ပို့ပြီးတော့လုံးကျုံတို့ခံစားရတာပေါ့နော်ကျော်ဆောင်ဝင်းအနေနဲ့ဗျာကျွန်တော်ဖြစ်စီချင်တာလေးတွေ့တယ်ထိုင်းနိုင်ငံသွားပြီးတော့ဒီဘရိုနီကာကိုလေးကျင်းနေတဲ့အဲ့လိုပေါ့နော်တိုက်ကောင်းမွေထိုင်းမှာသာသူလေးကျင်းလိုက်မယ်ဆိုလို့ရှင်ကျော်ဆောင်ဝင်းကတကယ်ကိုမထင်မထားတော့တိုးတက်သွားမှာဗျာတွေ့တယ်ကျွန်တော်သိယုံကြည်ရဗျာတွေ့တယ်လုံးဝကိုဘယ်မှမသွားနဲ့ဗျာတိုက်ကောင်းမွေထိုင်းအောင်ဆိုရောက်အောင်သွားကျန်တဲ့မွေထိုင်းကလပ်တွေတော့မသွားနဲ့ဟိုဒါပေမဲ့ PK စန်ချိုင်းတို့ပါလို့ဆိုလို့မစိုးဘူးပေါ့နော်ဒါပေမဲ့တိုက်ကောင်းမွေထိုင်းအောင်ကျွန်တော်သွားစီချင်တယ်တိုက်ကောင်းမွေထိုင်းမှာဆိုလို့ရှင်တကယ်ကဘာရောကစားသမားတွေဖိုက်တာတွေအများကြီးရှိတော့သူ့အတွက်အတွေ့အကြုံကောင်းနေအများကြီးရမယ်ဗျာတိတယ်ပညာတွေအများကြီးရမယ်ကျွန်တော်တွားသေးခြင်းနဲ့တိုက်ခေါင်းမွေထိုင်းလာတော့ခရိုနီကာတော့ဖြစ်အောင်တွားသေးတာပဲဗျာမင်းကလေးတယောက်တော့ဘာလို့မဖြစ်ကမှာတဲ့မလားကျော်ဆောင်ဝင်းနေတွားတဲ့နေအထင်မထားလောက်ပြောင်းလဲသွားလိမ့်မယ်ဗျာတိလားကျော်ဆောင်ဝင်းကငကိုတည်းကတဲလန့်ရှိပြီးသားဒီကောင်လေးကတဲလန့်ရှိပြီးသားမာကုံမိုင်းကလုံးဝမပြောကြမလို့ကျွန်တော်စိတ်တပိုင်းကလည်းတကယ်ကောင်းတယ်အဲ့တော့ဒီမွေထိုင်းရဲ့နစ်စနစ်တွေနစ်စနစ်ကောင်းတွေထပ်ပြီးဖြည့်လိုက်မယ်ဆိုလို့ရှိရင်တကယ်ကိုမိုက်သွားမှာဗျာသိလားကျော်တော်ဝင်အဲဟုံးစီရီဟုံးစီရီကအတွက် PK ဆန်ချိုင်းကလပ်ကဒီကတူကကြတော့ PK ဆန်ချိုင်းကလပ်ကဒီကောင်နည်းနည်းဝါနေတယ်လို့ပုံပေါ်တယ်ပေါ့နော်ဘာဘာကကလေးဖြစ်နေတယ် training မရှိဘူးလားမသိဘူးဗျ training များနည်းသွားလို့လားသူ့အနေနဲ့နည်းနည်းဝါဝိတ်တောင်ပုံမဲ့ထင်းတယ်ဒီပုံစံကြည့်ရတာသူတို့ရေးထားတာ 92kg ပုံမဲ့ထင်းတယ်ဝိတ်တောင်မှ 84-85 လောက်တော့ဖြစ်မဲ့ထင်းတာပဲကျော်သားဝင်းကတွတ်တယ်ဗျာတိတယ်ဖုံးစီရီကတော့ကတ်ပဲကာတာနော်ခြေကန်ချက်တွေကတော့ရှိသေးတယ်သူမဒီကောင်ကြီးဘယ်လိုလုပ်ဝါဝါလဲမသိနော်အရင်တော့ဒီလိုပုံမျိုးမဟုတ်ဘူးဗျပုံစီပြရဟုတ်တယ်မှန်တယ်မှန်တယ်နောက်စီထိမှာပေါ့နော်နောက်စီထိမှာမချောင်လို့ရှင်ကောင်းတယ်ကောင်းတယ်ကောင်းတယ်တွဲလုံးလေးတော့လှပုံစီပြတွဲလုံးလေးကလည်းကောင်းတယ်ကောင်းလာတယ်ကျော်ဆောင်ဝင်းဒီပွဲမှာကျွန်တော်ရှေ့ပွဲနဲ့မတူဘူးရှေ့ပွဲတော့အာတဝန်နဲ့ပွဲတော့တိတ်မမိုက်ဘူးကြည့်ရကျော်ဆောင်ဝင်းဒီပွဲမှာလွတ်ရင်လွတ်တဲ့နေရာတွေထိုးလာတာတွေ့ရတယ်
ခြေခံချက်တွေလည်းတွဲပြီးသုံးလာတယ်နော်သတိထားမိလားဒီကောင်လေးကပညာတကယ်ဟိုဆရာသမားကောင်းနဲ့တွေ့လို့ရှိရင်လုံးဝတိုးတက်သွားမှာပဲကျော်စာဝင်ကကောင်းတယ်ကောင်းတယ်ကောင်းတယ်ဟုတ်တယ်ဟုတ်တယ်ကောင်းတယ်။ဘယ်ညာလေးကောင်းတယ်နော်။တွဲလုံးနေ။မာတယ်ထိရပဲသူလဲ။အစ်စေးပဲ။အဲ့လိုဖြစ်နေ။ဟုတ်တယ်။ Spinning bus face Spinning able ပေါ့နော်။အားတောင်းနေရတယ်နော်။ကျော်သာဝင်းကတကယ်မာတဲ့ကောင်ဗျာ။တကယ်ကြိုက်တယ်ကျွန်တော်ကျော်သာဝင်းက။ထိုးပေါက်တာဗျာဒီလက်ပိုကောင်းသွားရင်ပြီးသွားရေကျော်သာဝင်းကတကယ်ကောင်းတယ်ကောင်းတယ်အရင်ပွဲနဲ့မတူတကယ်မိုက်လာလို့လွတ်တဲ့နေအောင်ထိုးလာပြီဖုန်းစီပြီးတော့တောင်းနဲ့ကောင်းတာထောက်တာနော်ဒါအောင်ထားမလို့လားဘုန်းစီကြီးကကဲပြမကြည့်ပြီးရကြည့်လို့ကြည့်လို့ကောင်းကြည့်လို့ကောင်းဒီဘွဲမိုက်ကောင်းကြည့်လို့ကောင်းကျော်တော်ဝဲတကယ်တိုးတက်လာတာဗျကျော်အာတဝန်နဲ့ဘွဲတော့ကျွန်တော်ကွင်းထဲထိသွားကြည့်တယ်လုံးဝအားမရအောင်ဒီဘွဲမှာတော့တကယ်လုံးဝမတူတဲ့ပုံစံနဲ့ထွက်လာတယ်ကျော်တော်ဝဲထိုးပေါက်တွေစုံလာတယ်တကယ်မိုက်လာတယ်โอ้จะเซ็งอ่ะถีบไปหมาบาหมอกตัวละแล้วก็กระติอีถีบอ่ะครับนาดองไว้เนี่ยတော့อ้าตะแกงก้านเลยถีบว่ะแล้วก็ทอดละดีมีว่ะโอเคเอ็มมูอ่ะเนี่ยตรุหมูตาวายแชมเปี้ยนชิปมาဆိုရင်ปี้ไว้อีกตะคาละปวยตะคาละปวยปี้ไว้อีกดาแล้วก็เกียวเว้ยจอดาวินไอ้ชีจอดาวินเบน่าอูเลียตู้เผยตะไหนจอดาวินอ่ะลุจิลุกินแล้วมาเลยครับได้ล่ะใส่แต่เลยก้านหน่อยดิลุจิลุกินมาแล้วสกาฤทธิ์อายไม่เปียวตู้อ่ะจู้ซ่าเลยเป้ตะกูเปลี่ยนไปแล้วสกาเปลี่ยนเปียวอ่ะเลยไม่ใช่อยู่เจ็บพี่จู้ซ่าล่ะตะเกยก้านน่ะใส่แต่พี่แล้วตันชินเลยกะซ่าด่าစားတာအရန်တန့်ရှင်တဲ့ကျော်သာဝင်းပြီးတော့ဒီတစ်ဖက်ကသမားပုံမှာလည်း respect ရှိရယ်တကယ်ကောင်းတယ်အများကြီးပြောရမလို့ပြတော်တော်ပြည့်စုံတယ်သိလားသူလိုအပ်နေတာလေးရအဲ့ဒီပညာပိုင်းလေးနည်းနည်းပဲဗျသိလားကျွန်တော်ပြောသလိုမျိုးမွေထိုင်းထိုင်းနိုင်ငံကိုသွားတိုင်းကောင်းမွေထိုင်းလို့ကလပ်မှာသာပညာဖြည့်လိုက်မယ်ဆိုလို့ရှိရင်ပြီးသွားရယ်သိလားကျော်သာဝင်းကတကယ်ကိုလုံးဝဗျတကယ်ကောင်းမှာဝိုင်းချင်မယ်ရှိမှထိုးနိုင်တဲ့ရည်ချင်းတွေအများကြီးရှိတယ်ကျော်သာဝင်းမှာမာကုံပိုင်းလားပြောရမလို့ပေးတက်ကိုလည်းဖဲဆောင်မှုရှိတဲ့ကစားဟန်ရှိရပြီးနေတဲ့ကစားသမားမဟုတ်ဘူးလုံးဝကိုတိုက်စစ်ဖွင့်တဲ့ကစားသမားပြောဆိုရော်ထန်းလိုမျိုးမာလဲမာတယ်ပညာသာဖြည့်ရရင်ပြီးသွားပြီဒီဘွဲမှာတော့အားရပါတယ်သူအရင်ဘွဲတက်ဆိုင်လုံးဝကိုမတူတော့ဘူးတော်တော်ကြီးကိုပြောင်းလဲသွားတကယ်ကောင်းအားရကျော်သာဝင်းကိုဝိုင်းချင်မဲ့ချိန်မှာကျွန်တော်တော်တော်လေးကိုငင်းကျင်နေပြီဗျ fly weight တန်းမှာထိုးရဖို့များတယ်ကျော်သာဝင်းရဲ့ဒါလုံးတောင်းနေဆိုရင်မနော် fly weight မှာသွားဖို့များတယ်အခုထိုးမင်းနိုင်ထိုးနေတဲ့ weight တန်းပေါ့နော် raw tan နဲ့ထိုးနေတဲ့ weight တန်းမှာကစားဖို့များတယ်ကျော်သာဝင်းကတကယ်ကိုအောင်မြင်မှာဝိုင်းချင်မဲ့ချိန်ရောက်သွားရင်ကဲကျွန်တော်ဒါကြက်စပြီပေါ့နော်ဒုတိယအချီ
နေရတော့ခန်းစစ်သီးတန်းကြီးဖြစ်သွားပြီဖုံးစီပြီရတော့ pressure ပေးရနော်တော့က pressure တော့ကပေးရတော့က pressure ပေးရနော်တော့ကပြေးရနေရမရှိ pressure ပေးချက်ကခြေကန်ချက်လေးပဲတွဲသုံးရင်ပုံမိုက်ပြီဒီပွဲဒီနေရာမှာခြေခံကြရတောင်းလေးတက်တော့ထီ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 လေလုံးရလွတ်တဲ့နေရာထိုးထွက်နေပြီရှမ်းဘလူးထိုးတာမဟုတ်တော့တွေ့လားတေချာချိန်ပြီးလွတ်တဲ့နေရာကိုထိုးတာဗျအခုကြော်တော်ဝင်ကအရင်လိုမဟုတ်ဘူးထီတာပဲဘော်ဒီရှော့လေးလည်းထီတယ်သူလည်းပြန်ထီတာပဲမာတယ်ဒီကောင်ကမိုက်တယ်အဲ့ကူကပြန်မဲ့အတွက်အခွင့်အရေးမရှိတော့ဘူးဗျသိလားကဲပြန်ထလာပြီကောင်းတယ်ဟောဒူတိုက်ချက်အိုးမရတော့ဘူးထင်တယ်နော်ထတော့ထသေးရဲ့ဗျဘုန်းစီပြီရခေသူတော့မဟုတ်ပါဘူးမာတယ်နော်ဖိုက်တယ်နော်ဘော်ဒီရှော့တွေထိတယ်ဟုတ်တယ်မရတော့ဗျမရတော့မရတော့မရတော့ဒါတော့မှဖုံးစီပြီးမာလို့ဗျသိရအဲ့ဒီ type fighter မာတယ် brother တို့မထင်နဲ့သိလားတကယ်မာတယ်အကောင်ကွဲသွားပြီတောင်းတဲ့ထိပါထင်တောင်းတဲ့လောက်လိုက်လာကွဲသွားမရတော့မရတော့တိုင်ပွဲရလိုက်ပြီနော်ဒီပွဲတော့တကယ်အားရတယ်ကျော်တော်ဝင်တကယ်ကောင်သူ့အနေနဲ့ဒီလိုမျိုးအတွေ့အကြုံရှိနေတဲ့ fighter တောင်းတဲ့ထိုးရတာတကယ်ကိုအကျိုးများရှိရပါသေးတယ်။ကျေတည်မှုပြုတာဒါကတော့နိုင်သွားပြီနိုင်သွားပြီတကယ်ကိုကောင်းတယ်။တော့ပြောသေးရမလို့ဒီဘွဲတကယ်ကောင်းတယ်အဲ့လိုမျိုးကျွန်တော်ရဲ့အခြေအနေဒါလေးတော့ဘုံကြည့်ကြည့်ကိုတော့ဘုံပြအောင်ပြင်းပြင်းလေးကိုစမ်းမှတ်ကြပါလေအလဲထိုးနဲ့အနိုင်ရရှိတယ်တကယ်ကောင်းတယ်ကွန်ဂရက်ချူလေးရှင်အော်နောက်တစ်ခုမေးနေတာချိုသာဝင်းကဒီလာ28ရက်နေ့ကြာလို့ရှိရင်တွစ်တွစ်ဝဲလိုက်မယ်ပြန်ထိုးမယ်လို့ပြောတယ်အဲ့နေ့ကြာရင်လည်းကျွန်တော်လုံးဝအားပေးရအောင်ပါဒါကတော့ကြိုတောင်ဝင်းရဲ့ဒါကျွန်တော်တို့ MLW ရှိမှာထိုးခဲ့တဲ့ပွဲဖြစ်ပါတယ်အားလုံးကိုကျေးဇူးများတင်ပါတယ်